မင်္ဂလာပါဆရာမင်းသိရေမြန်မာတစ်လူဖွဲ့စည်းနှင့်နိုင်ငံရေးဆိုတဲ့စာအုပ်ကိုဖတ်ပြပေးသွားမှာပါမင်းသိဤမာစာမြန်မာတစ်ဟူသောစကားလုံးသည်ဝေါ်ဟာရတင်မဟုတ်ပါရှေးကာလငကိုကလေးကသုံးဆွဲထားဘူးခဲ့သောစကားလုံးဖြစ်ပါတယ်တို့ရတွင်တွင်တွင်ကျဲကျဲအသုံးပြုမှုနေပါသောစကားလုံးဟုနားလည်ရပါတယ်မြန်မာတစ်ဟူသောစကားလုံးကိုသုံးနှုံးရသောအကြောင်းရင်းရှိပါတယ်အသစ်နှင့်အဟောင်းတွင်အဟောင်းကိုညီငွေ့နေပါပြီအသစ်ကိုတောင်းတနေပါပြီအတိတ်မှာပင်မနေခြင်းတော့အတိတ်ဆွဲဝေဒနာမှကင်းလွတ်ခြင်းလာပြီအနာဂတ်နှင့်ပြစ္ဆုတ်ပံကိုသာအသာပေးလိုတော့သည်အတိတ်သည်အစိတ်ပိုင်းတစ်ခုမှသာပါတင်ပြီအလုံးစုံနေရာစုံ၌ပါဝင်ရန်မတင်တော့အကန့်တန့်နှင့်သာဖြစ်တင်သည်ဟုယူဆမိပါတယ်ထို့ကြောင့်မြမတိဟူသောစကားလုံးကိုပြန်လေတတကြရင်ညော်ကြီး၍စာအုပ်နာမည်ပေးရန်စဉ်းစားမိပါတယ်မြမနိုင်ငံမြမလူဖွဲ့စည်းမြမလူမှုစရိုက်မြမယဉ်ကျေးမှုမြမအစဉ်တန်းမြမဖြစ်ရက်မြမဖြစ်တည်မှုများသည်အချိန်နှင့်မျှရုတ်ရော့ကြဆင်းနေပါတယ်ရုပ်ပိုင်းဆိုင်ရာအဖြစ်တော်၎င်းအသွင်သဏ္ဍာန်အဖြစ်တော်၎င်းပြောင်းရောင်ခြင်းပြောင်းရောင်နိုင်သောညာလေအနှစ်သာရပိုင်း၌ရုတ်ရော့ပြည့်ယွင်းမှုများစွာတွေ့နေရပါတယ်ဤအမြင်တွေ့ရှိခြင်းများကြောင့်မခံကြည့်မခံတာအာမလူအာမရစိတ်ရခံဖြင့်စောင်းပါများရေးသားမိပါれထိုနည်း၎င်းပင်လူဖွဲ့စည်းကိစ္စနိုင်ငံရေးကိစ္စနှင့်စာပေကိစ္စများကိုလည်းပုံမူရေးသားမိပါれရေးသားသည့်အလျောက်မြမာပြည်အနာဂတ်တွင်အထောက်ပံ့ပြုစေလိုခြင်းအလို့ငါရည်ရွယ်၍ရေးသားခဲ့သည့်ဖြစ်ပါれမြမကောင်းကြီးတို့ကျေးဇူးပြုထောက်ပံ့သူအသီးသီးအသသရှိပါတယ်စေရနာအရင်ခံဖြင့်ကိုကျိုးမမျော်ကိုပဲလှုပ်တင့်လှုပ်ထိုက်သည့်များကိုအမုန်းခံ၍လှုပ်သွားသူများလည်းရှိပါတယ်၎င်းပုဂ္ဂိုလ်များကိုလေးစားကြည်ညိုမိပါတယ်ညမလူဖွဲ့စည်းအတွက်ကောင်းသောအကျိုးကျေးဇူးပြုသူများဖြစ်ရန်ကိုလူကိုကိုနားလည်းတကြွပြီးအကောင်းဆုံးဖြစ်အောင်ပြင်းမြောက်သည့်အထိလှုပ်ဆောင်ဖို့လိုတယ်လို့လည်းယုံကြည်ပါတယ်ကိုယ်လုံးသည့်အလုတ်ကိုချစ်မြတ်နိုး၍ကိုယ်လုံးသည့်အလုတ်ကိုစေရနာနှင့်ညံပေါင်းထည့်ခြင်းသည်မင်္ဂလာဖြစ်ပါれထိုနည်း၎င်းအနာဂတ်မှာလူပေါင်းကောင်းကျိုးကိုမျှော်၍လှုပ်ဆောင်တင်သောကိစ္စရများရှိပါれထိုကိစ္စရများသည်လက်တော်အကျိုးတရားမှုများရှိခြင်းမှရှိပါလိမ့်မယ်ရေတို့အကျိုးအတွက်ဖြစ်ခြင်းမှဖြစ်ပါလိမ့်မယ်ရေရှိအကျိုးကိုမျှော်၍လှုပ်တင်သည့်များကိုပုဂ္ဂိုလ်ရေးကြော်ကြားမှုကိုလစ်လျူရှု၍လုပ်ရန်လိုအပ်ပါတယ်။ကျွန်တော်ဟာနိုင်ငံရေးသမားမဟုတ်စေပါဘူး။နိုင်ငံရေးစိတ်ဖြင့်စာဖတ်စာရေးခြင်းအလုပ်၌စွဲမြဲနေသူဖြစ်ပါတယ်။ထို့ကြောင့်အစစအရာရာအည်သွေးပိုင်းကိုကျင်ပိုင်းအခြေခံစံတန်ဖိုးများရုပ်ရောပါနှိမ်ကျနေသည့်အခြေအနေမှာ21ရာစုကိုကြော်၍ကြည်နိုင်သောမျိုးဆက်တချို့ပေါ်ထွက်ရန်လိုပါတယ်။အနာဂတ်ကိုမျှော်ကြည့်နိုင်သောအမြင်အယူဆစိတ်ဓာတ်ခံအားကောင်းသူတို့ဖြစ်ထွန်းရန်လည်းလိုအပ်ပါလေ။လာမယ့်နှစ်မှာဘာဖြစ်မယ်ဆိုတာထက်ကြော်လွန်၍နောက်နှစ်ပေါင်း3-4-50တွင်ဘယ်သို့သောအခြေအနေမျိုးဖြစ်လာရန်လိုသည်ဟုသောစိတ်ကွန်းရည်မှုများရဲရဲဝင်းဝင်းအိမ်မက်မကြရန်လိုပါလေ။ဤသို့သောလူအမျိုးအစားနေပါပါလိမ့်မယ်။အကြောင်းမှာလူတော်တော်များများသည်တတောင်မကြည့်တထွာလောက်သာကြည်ကြတာများပါလေမျက်စိတစုံမကြည့်မျက်တောင်မွေတစုံကြည့်သူသာရှိပါလေတရောင်သာကြည့်ပြီးတလံမကြည့်သူများဖြစ်ကြပါလေလူအုပ်စုကြီးများထဲမှမဆိုးတလောက်သောယူယူမောက်မက်လူတချို့သာတာမန်မိဂါမတ္တလူသားများထက်ထိုးထွက်အိမ်မက်မရဲကြပါလေ၎င်းတို့သည်လည်းရွာပြင်ထုတ်ခံကြရတာသာများကြတယ်တူမဲဟုလေသမတ်ခံကြရတာများပါတယ်မိတို့သောလစ်လျူရှုမှုဖဲချင်းမှုမျိုးကိုမဆိုဥပိ္ပခပြု၍လှုပ်တင့်သည်ကိုယူသွစွာဒီဇိုင်းမမတ်လုပ်နေသောမျိုးဆက်အားအလိုရှိပါတယ်မြမာတစ်တွေလူသားကလပ်စည်းကောင်းများပေါ်ထွက်ရန်လိုအပ်ပါတယ်မြမာတစ်ရေးသည်လွယ်ကူသောကိစ္စမဟုတ်ပါလွယ်ကူသောကိစ္စမဟုတ်သလိုခက်ခဲလွန်းသောကိစ္စလည်းမဟုတ်ပါဘူးမြမာဟောင်းသည်ဘောင်မဝင်တော့ညမာတစ်နှစ်အစားထိုးရန်လိုအပ်ပါတယ်မျိုးဆက်သည်တည်ရန်လိုအပ်ပါတယ် institution သည်လည်းတည်ရန်လိုအပ်တယ်တိုင်းပြည်သည်လည်းတည်ရန်လိုအပ်ပါတယ်အမြင်သည်
တည်ရန်လိုတဲ့လေလာမှုသည်တည်ရန်လိုတဲ့စိတ်သည်လည်းတည်ရန်လိုတဲ့အသည့်သည်လည်းအကောင်းသို့တိမ်ညွတ်သောတည်ခြင်းဖြစ်ရန်လိုပါれပြောင်းလဲခြင်းသည်အဟောင်းကိုခွာ၍အသည့်ကိုမွေးမြူသောကိစ္စဖြစ်လေသောကြောင့်ပြောင်းလဲခြင်းတရားတို့သည်ကောင်းသောအချင်းရာဘက်သို့သာဟူပြောင်းခြင်းဟုအနက်ယူပါれမြမတစ်ကိုပဲ၍မြမဟောင်းကိုဖတ်တွယ်သောလူစုများရှိပါလိမ့်မယ်။ဤအချက်သည်အကြောင်းမဟုတ်ပါ။စိုက်လိုက်မတ်မတ်လှုပ်ဆောင်တတ်သောဖွင့်၍ကြည်မြင်တတ်သောဖြစ်ကြောင်းဖြစ်ရက်ကိုစောင့်ကြည့်လေ့လာတတ်သောမိမိအလုံး၌တစ်ဖက်ကန်းခတ်အောင်လေ့ကျင့်ရဝနေသောလူတချို့ကတိုင်းပြည်ကိုချီမပါလိမ့်မယ်။လူကြီးနောက်လိုက်သူတို့သည်အပြောင်းလဲ၌ပါဝင်နိုင်မည်မဟုတ်ပါ။ပေါက်ထွက်၍ထိုးထွက်နိုင်ရန်ရုံးကန်ကြိုးစားသောလူနည်းစုတဲမှာဥဆောင်သူလူစွန်စားတချို့ကြောင့်သာအပြောင်းလဲသည်ဖြစ်ပေါ်ပါလိမ့်မယ်အမှန်တရားသည်လူကြိုက်မများတတ်ပါလက်ခုပ်တံများများလဲရလိမ့်မရှိပါအများကြိုက်အပေါ်စားအလေလွင်များကထောင်နှောင်းထနေတတ်ပါれအနည်းမရှိသောကျက်စုပင်များမင်းမှုနေတတ်ပါれဥယင်တဲ၌ပန်းပင်ထက်ပေါင်းပင်များကညာနေတတ်ပါれဤကားတဘာဝဖြစ်ပါれဤဖြစ်စဉ်ကိုနားလေ၍အသက်မကုံဆုံးခင်ရဖြစ်သွားမိခန္ဓာကိုယ်ကိုအကောင်းဆုံးအတုံးချနိုင်ခဲ့ခြင်းသည်သာတန်မိုးဖြစ်ပါれ။ဒါကြောင့်မြမတိရဲ့တွင်အထောက်ပံ့ဖြစ်စေရာစာတအုပ်ကိုစူးစီး၍ပုံနှိပ်ထုတ်ဝေရန်အားထုတ်ခဲ့ပါれ။အကြောင်းကျိုးတို့သည်ဆက်ဆက်ကျေစုပြုနေသည့်ဖြစ်ရာပြုခဲ့သောအလုပ်နှင့်အားထုတ်မှုများသည်အဟောတိကံမဖြစ်စေရာဟုယုံကြည်ပါれ။မြမလူပေါင်းအကောင်းကျိုးတို့ကိုယ်လို့ကိုပြီးပြီးပြင်းပြင်းပြီးမြောက်အောင်အကောင်းဆုံးကြိုးစားအားထုတ်ခြင်းဖြင့်ကျေးဇူးပြုပါရခင်ဗျာမင်းသည်နာနဲ့တနာဤ46ဇူလိုင်30 2020ရန်ကုန်မြို့ဘာလန်တိုက်ခန်းအနာဂတ်ဝါရီအနာဂတ်ဝါဒီတယောက်ဤမေခွန်များဒီဆောင်မဟာအနာဂတ်ဝါဒီတယောက်ရဲ့စဉ်းစားချက်ဖြစ်ကောင်းဖြစ်မှာပါတို့ဒီမဟုတ်အနာဂတ်ဝါဒီတယောက်ရဲ့စိုးရိမ်တော့ကလည်းဖြစ်ကောင်းဖြစ်မယ်တို့မဟုတ်အနာဂတ်ဝါဒီတယောက်ရဲ့မေခွန်များလည်းဖြစ်ကောင်းဖြစ်မယ်ဘလောက်ထိစဉ်းစားမလဲကျွန်တော်တို့ခေကျွန်တော်တို့မျိုးဆက်ကျွန်တော်တို့လူအဖွဲ့အစည်းထဲမှာအနာဂတ်ကြောင်းကိုစဉ်းစားတဲ့သူဘလောက်လောက်ရှိနိုင်မယ်ထင်ပါသလဲအနာဂတ်ကြောင်းကိုစဉ်းစားတာဟာလက်ရကန်းကမနက်ဖြန်ကြောင်းကိုစဉ်းစားယုံနဲ့မရပါဘူးလာမယ့်နှစ်အတွက်စဉ်းစားယုံနဲ့လည်းမလုံလောက်သေးဘူးနောက်3-5နှစ်နဲ့လည်းမလုံလောက်သေးဘူးစေစုနှစ်တစ်ခုသာဆိုရင်တော့မဆိုးသေးဘူးဒါပေမဲ့ဒါနဲ့ရက်လို့မရသေးပါဘူးနောက်ဖြစ်လာမယ့်နှစ်ပေါင်း3-50မှာဖြစ်လာမယ့်အခင်းချင်းကိုကြိုတင်စဉ်းစားထားကြဖို့ကြိုတင်မှန်းဆထားကြဖို့ကြိုတင်မျှော်မြင်ထားကြဖို့လိုပါလိမ့်မယ်လိုကိုလိုလိမ့်မယ်ပညာထက်ပုဂ္ဂိုလ်တွေတဲမှာတောင်အတိတ်ထက်အနာဂတ်ကိုပိုစဉ်းစားမိတဲ့သူဟာနည်းနေလိမ့်မယ်လို့ယူဆပါတယ်ဒါဟာသူရိတနာလုပ်ဖို့ခက်တဲ့ကိစ္စဖြစ်လေတော့အချက်လက်အားဖြင့်တော့မပြနိုင်ပါဘူးဒါပေမဲ့မှန်းဆချက်နဲ့ပဲရေပုံရကောက်ယူလို့ရနိုင်ပါတယ်လူတော်တော်များများဟာအနာဂတ်ထက်အတိတ်ကိုပိုချစ်ကြပါတယ်အတိတ်ကိုပိုလွမ်းကြတယ်ညီမတွေဟာအတိတ်ကိုအနာဂတ်ထက်ပိုပြီးစိတ်ဝင်စားတယ်ဆိုတာစာပေတွေအနုပညာတွေဂီတတွေရဲ့ရေးသားဖော်ပြချက်ဟောပြောပို့ချချက်တွေကိုလေ့လာကြည့်ရင်သိနိုင်ပါတယ်အတိတ်ကိုလေ့လာတာဟာအနာဂတ်တွေပဲဖြစ်တင်ပါတယ်တမိုင်းဆိုတာအတိတ်ကကိစ္စဖြစ်လို့တမိုင်းကိုလေ့လာရင်အနာဂတ်စီမရောက်နိုင်တာတွေ့ရတယ်နိုင်ငံရေးကိစ္စရက်တွေနဲ့နိုင်ငံရေးဆွေးနွေးချက်တွေနိုင်ငံရေးဖော်ပြချက်တွေကိုပဲရေပုံရလေ့လာကြည့်ပါစူးစမ်းကြည့်ပါအလုံးဟာအတိတ်ကကိစ္စတွေတဲမှာပဲခြေချုပ်မိနေကြပါတယ်အတိတ်ကအနောင်ဖွဲ့တွေတဲမှာပဲဝဲလေလိုက်နေကြတယ်နိုင်ငံရေးမှာအတိတ်ရဲ့အကျဉ်းသားတွေဖြစ်နေတဲ့သူတွေဒုနဲ့တီအများကြီးပါပဲမြန်မာပြည်မှာအနာဂတ်ကြောင့်လူသိရှင်ချထုတ်ပြောတဲ့သူပေါ်ပေါ်ထင်ထင်များများဆဆရေးသားဟောပြောတဲ့သူအင်မတန်နေပါတယ်
လက်ချိုးရေတွက်ကြည့်မယ်ဆိုရင်တောင်လက်ငါးချောင်းပြည့်မယ်မထင်ပါဘူးကျွန်တော်တော့တိတ်မတွေ့ရပါဘူးလက်ငါးချောင်းပြည့်မယ်မထင်ဘူးလို့ပြောတာလွန်ကောင်းလွန်လွန်းမယ်လို့ထင်လိမ့်မယ်လူလူရှိမှထွက်နေတဲ့ public intellectual တွေထဲမှာစာရေးဆရာတွေထဲမှာလူလူခေါင်းဆောင်တွေထဲမှာပညာရှင်တွေထဲမှာဩပြောပို့ချသူတွေထဲမှာရှာကြည့်ပါသိပြီများများဆဆမရှိပါဘူး2050 2080 2100 ခုနှစ်အနာဂတ်ကြောင်ပိုပြီးစဉ်းစားကြဖို့အနာဂတ်ကြောင်ဉာဏ်မီသလောက်မှန်းဆကြဖို့တိုက်တွန်းလိုပါတယ်အနာဂတ်ဟာအတိတ်ထက်ပိုအရေးကြီးပါတယ်ပစ္စုပ္ပန်ဟာအတိတ်ထက်ပိုအရေးကြီးပါတယ်အနာဂတ်နဲ့ပစ္စုပ္ပန်ဟာတန်းတူအရေးကြီးပါတယ်ပစ္စုပ္ပန်မှာပြုမှုပြောဆိုတွေးခေါ်လောက်ကင်တဲ့ကိစ္စတွေဟာအဟောတိကံဖြစ်မသွားပါဘူးအနာဂတ်ကိုကျေးဇူးပြုပါတယ်အနာဂတ်ကိုထောက်ပံ့ပါတယ်အနာဂတ်ကိုပုံဖော်တဲ့အရာတွေဖြစ်ပါတယ်နေရာတော်တော်များများမှာကြည့်ရင်အနာဂတ်ဆိုတဲ့ကိစ္စဟာမေးမိန်နေပါတယ်တော်တော်များများဟာလက်တလော့အရေးပေါ်ကိစ္စတွေနဲ့နှစ်ပါးသွားနေကြပါတယ်လူတွေဟာလက်တလော့ကိစ္စတွေနဲ့အတိတ်ရဲ့ဖြစ်ရပ်တွေနဲ့ပဲအသက်ရှင်တန်နေတယ်နောက်နှစ်ပေါင်း50တရာလောက်ထိကိုစဉ်းစားပြီးတော့တွေးခေါ်လောက်ကင်နေတဲ့သူတွေဟာမြန်မာပြည်မှာအတော်ရှားပါတယ်ဒီစာကိုဖတ်နေချိန်မှာကျွန်တော်ရေးတဲ့မိကွန်းတချို့ကိုစဉ်းစားစေချင်ပါတယ်အနာဂတ်တွေမိကွန်းတွေများများလိုတယ်လို့ယူဆပါတယ်အဖြေဆိုတာကတော့ကိုညံမီသလောက်ကိုရဲ့ညံအတိုင်းတာရှိသလောက်ခြေဆန့်ဖြန့်ကျက်တွတ်ထုတ်ရမယ်လို့ယူဆပါတယ်အနာဂတ်ကြောင်းဟာအတိတ်ထက်ပိုပြီးအရေးကြီးပါတယ်အတိတ်ဟာကြံခဲ့ပြီအတိတ်ဟာပြောင်းလို့မရတော့ဘူးအတိတ်ဟာပြင်လို့မရတော့ဘူးအတိတ်ဟာကျွန်တော်တို့ဘဝကံကြမ္မာကိုအပြတ်ထန်းနိုင်တော့ဘူးမစီရင်နိုင်တော့ဘူးပစ္စုပ္ပန်မှာအနာဂတ်အမြင်တန်တန်နဲ့မျောမြင်မှန်းဆလောက်ကင်ချဖို့လိုနေပါပြီမျက်စိကိုဖွင့်နားကိုစွန့်ပြီးမြမပြည်ဟာနောက်နှစ်ပေါင်း30-40မှာဘလို့အခြေအနေမျိုးဘလို့အဆင့်တန်းမျိုးဘလို့ဒလစ်ရင်ကျေးမှုမျိုးဘလို့လူမှုအဆင့်တန်းမျိုးကိုရောက်နေမလဲတို့ဒီမဟုတ်ဘလောက်နိုင်ကြသွားနိုင်တယ်လဲဘလို့စိန်ခေါ်ချက်မျိုးတွေဘလို့အကြက်တဲမျိုးတွေချားရောက်နေမလဲဆိုတာကိုညံ့မိသလောက်မှန်းဆကြည့်ဖို့လိုပါတယ်ပိုပြီးမှန်းဆပုံဖော်နိုင်အောင်လဲကိုယ့်ရဲ့ညံအတိုင်းစာကိုစူးစမ်းလေ့လာခြင်းအပြင်ချဲ့ထွင်ဖို့လိုနေပါပြီမေကွန်းတွေမေးစရာတွေနောင်တက္ကသိုလ်2050မှာမြန်မာပြည်ဟာဘလို့အခြေအနေမျိုးမှာဖြစ်တည်နေမလဲ။နောင်တက္ကရက်2080မှာမြန်မာပြည်ဟာဘလို့လူဖွဲ့စည်းမျိုးဖြစ်နေမလဲ။နောင်တက္ကရက်2100မှာမြန်မာပြည်ဟာဘလို့နိုင်ငံမျိုးဘလို့တိုင်းပြည်မျိုးဖြစ်နေမလဲ။တိုင်းပြည်ရဲ့မြေပုံပြောင်းအလဲဟာဘလို့ဖြစ်နေမလဲ။တိုင်းပြည်ရဲ့လူမျိုးစုတွေရဲ့ဖြစ်တည်မှုဟာဘလို့ဖြစ်နေမလဲ။တိုင်းပြည်ရဲ့ဓလေ့စရိုက်ရဲ့အပြုမှုတွေဟာဘလို့ဖြစ်နေမလဲ။ပြည်သူလူထုတွေရဲ့လူနေမှုအစဉ်တန်းဟာဘလို့ဖြစ်နေမလဲလူတွေရဲ့တွေးခေါ်ပုံနဲ့ပြောဆိုပြုမှုပုံတွေနေထိုင်စားသောက်မှုပုံစံတွေဟာဘလို့ဖြစ်နေမလဲနေ့စဉ်လူတွေရဲ့တနေ့တာဝင်ငွေဟာဘလောက်ရှိနေမလဲလူတွေဟာဘလို့အသုံးဆောင်မျိုးကိုသုံးနေမလဲလူတွေဟာဘလို့စကားမျိုးကိုပြောနေမလဲလူတွေဟာဘလို့အဝတ်မျိုးကိုဝတ်နေမလဲလူတွေဟာဘလို့အလုပ်မျိုးကိုဆက်လုပ်နေမလဲလူတွေဟာဘလို့ပညာမျိုးကိုလေ့လာသင်ယူနေမလဲလူတွေဟာဘလို့စာပေမျိုးတွေကိုပို့ကြိုက်နေမလဲလူတွေဖန်တီးတဲ့နုပညာတွေဟာဘလို့ဖြစ်နေမလဲလူတွေတွေးခေါ်ယူဆတဲ့အတွေးခေါ်တွေဟာဘလို့ဖြစ်နေမလဲလူတွေဟာဘလို့ဒေတာမျိုးမှနေထိုင်မလဲစစ်ပွဲတွေဟာဘလို့ပုံစံမျိုးရှိနေမလဲလူတွေရဲ့စာပေဖန်တီးမှုလူတွေရဲ့နိုင်ငံရေးဆွေးနွေးမှုတွေဟာဘလို့ပုံစံဖြစ်နေမလဲတိုင်းပြည်ရဲ့စက်မှုနီးပညာတွေဟာဘလို့ဖြစ်နေမလဲမြမပြည်ရဲ့စစ်တပ်ဟာဘလို့အစဉ်တန်းမျိုးမှရှိနေမလဲမြမပြည်ရဲ့နိုင်ငံရေးပါတီတွေဟာအခုလိုပုံစံတော့ဖြစ်မယ်မထင်ဘူးမြမပြည်ကိုအုပ်ချုပ်နေမဲ့တိုင်းပြည်ခေါင်းဆောင်တွေဟာဘလို့အမှုကြီးမျိုးဘလို့ကိုကြီးကိုသေးမျိုးဘလို့တွေးခေါ်မျိုးတွေနဲ့ဘလို့ဘဝနေထိုင်မှုမျိုးတွေမှာနေထိုင်တဲ့ပုံကိုယ်တွေဖြစ်နေမလဲမြမတွေဟာဘာသာရေးကိုဘလို့ပုံစံမျိုးနဲ့ယုံကြည်တတ်ဝင်နေမလဲမြမတွေဟာ
ဘလို့စာအုပ်မျိုးကိုဖတ်နေမလဲ။မြမလူငယ်တွေဟာဘလို့လူမျိုးကိုလေးစားအားကျနေမလဲ။မြမမိဘတွေဟာသူတို့တာသမီတွေကိုဘာတွေလက်ဆင့်ကမ်းအမွေပေးနေမလဲ။မြမအောင်းဆရာတွေဟာစာသင်ခန်းတွေမှာဘလို့ဘာသာရဲ့မျိုးတွေကိုသင်ကြားပို့ချနေမလဲ။မြမငွေကြီးဟာဘလောက်ထိတန်ဖိုးတက်နေမလဲ။ဒိုရီမဟုတ်ဘလောက်ထိငွေကြေးဖောင်းပွားနေမလဲ။မြမပြည်ကစီးပွားရေးသမားတွေကပါမစ်တောင်းကန်ထရိုက်ယူတိခုတ်ဝဲစားလုံနေပြီးတော့ပဲစီးပွားရှာနေကြမှာလားဒိုဒီမဟုတ်ဘလို့ထုတ်ကုန်မျိုးဘလို့ဝင်စားမှုမျိုးကိုထုတ်လုပ်ဖြန့်ချီပြီးတော့အမျက်စွန်းရနေကြမှာလားမြမပြည်တွင်းကပညာရှင်တွေဟာဘလို့အယူဆတွေးခေါ်တွေဟောပြောပို့ချနေမလဲမြမပြည်ကဘုံကြီးတွေရဲ့ကိုချင်းတိတ်ကဟာဘလောက်ထိကိုးကွယ်ထိုင်နေမလဲမြမပြည်ကလယ်သမားတွေဟာဘလို့စိုက်ပျိုးနေကြမလဲမြမပြည်တွင်းကစစ်သားတွေရဲ့လေးကျင့်ရည်နဲ့တတိပြတိဟာဘလို့မျိုးလဲစစ်တက္ကသိုလ်တဲကိုဝင်တဲ့လူငယ်တွေရဲ့စိတ်ဓာတ်ကဘလို့စိတ်ဓာတ်မျိုးတွေဖြစ်နေမလဲနိုင်ငံရေးသမားတွေဟာဘလို့ဝါဒအတွေးခေါ်အယူဆမျိုးနဲ့နိုင်ငံရေးလုံနေကြမလဲမိဘတွေဟာတာသမီတွေကိုဘာတွေသွန်သင်ပြီးဘလို့ပြုစုပျိုးထောင်နေကြမလဲစာရေးဆရာတွေဟာဘလူစာတွေရေးနေပြီးလူထုဟာဘလူစာမျိုးတွေကိုအငမ်းမရဖတ်နေမလဲစာရောဖတ်ကြပါဦးမလားလူတွေရဲ့ဖုန်းထဲမှာဘလူ application တွေများနေလေလူတွေရဲ့ကြောပိုးအိတ်ထဲမှာဘလူရာတွေကိုထည့်သေးကြမယ်လို့ထင်တယ်လေမြမပြည်ဟာဘလူနိုင်ငံရေးစနစ်မျိုးဖြစ်နေမလဲလူထုရဲ့လွတ်လပ်ခွင့်ဟာဘလောက်ထိရှိနေမလဲမြမပြည်တွင်းကအဖွဲ့အစည်းတွေရဲ့လူမှုအရင်းဟာဘလို့ရှိနေမလဲအသွေးအရောင်ကွဲပြားမှုလိန်ကွဲပြားမှုနဲ့ကိုယ်ခွေယုံကြည်မှုကွဲပြားခြင်းမှာဘလောက်ထိနားလည်လက်ခံပေးနိုင်တဲ့အသိဉာဏ်အစင်တန်းမှာမြမပြည်ဟာရှိနေမှာလဲမြမလူငယ်တွေဟာသူတို့ချစ်သူရည်သားကိုပိုးပန်းတဲ့ပုံစံဟာဘလို့ဖြစ်လာမလဲမြမတွေရဲ့အိမ်တောင်ကြီးအကွဲပြဲတွေနဲ့အိမ်ယာတိဆောက်မှုတွေဟာဘလို့ဖြစ်နေမလဲလူတွေရဲ့လိန်မှုဆက်ဆံရေးဟာဘလို့ပုံစံတွေဖြစ်လာမလဲလူတွေစွဲလန်းတဲ့အရာတွေဟာဘာတွေဖြစ်လာမလဲဂိမ်းလားအယက်လားလိမ်မှုကိစ္စလားဂိမ်းဆိုရင်တော့ဘလို့ဂိမ်းမျိုးတွေကိုစွဲလန်းကြမလဲအယက်ဆိုရင်ရောဘလို့အယက်မျိုးလဲဘလို့မူးယစ်စေဝါမျိုးလဲဘလို့ရမကမျိုးလဲဘလို့စစ်လိတ်မျိုးတွေတောက်သုံးနေကြမလဲလူတွေရဲ့လိမ်မှုကိစ္စတွေဟာဘလို့ပုံစံမျိုးဖြစ်နေမလဲမြမာတွေဟာဘလို့အရာတွေကိုတံမိုးထားအားကျလေးစားနေပြီးတော့ဘလို့အရာတွေကိုပြစ်ပယ်ရှုတ်ချနေမလဲစဉ်းစားစရာတွေကတော့အများကြီးရှိနေအောင်ပါမေးစရာတွေအများကြီးရှိနေပါလိမ့်မယ်မေးခွန်းနံပါတ်100မှာကမေးခွန်းထုတ်ချင်ပါတယ်ခင်ဗျာ